我专有企业嘛都工地系统经验也无，啊，出面接这边七八招，那赚钱调查比较怎么样？I'm not afraid to die.
Hello,
ကျေးဇူးပါကျေးဇူးပါကားစီတဲ့ဆိုတော့ပုံစံအချင်းပြန်ကားစီမှာနေဆိုပြီးဟောပြီးပါကားစီကျမရဲ့โอเคကားပြီးမှလားကားပြမှလားကားပြပါရဲ့နောက်ချိန်တော့ကျေးဇူးပြီးဟောပြီးလိုက်တော့ကားပြပါရဲ့โอเคကားပြပါရဲ့
造酒品。国民舞。国民舞，国民舞，哦，哦。有吧，有呀。哎呦，好吧，哎呦，你妈走路到走路你要去的吧？咦，哎呦，今朝上午要要看病怎么嘞？哎呦，就看嘛，别的有，然后今朝直播嘛，今朝今朝录点歌，看谁没有今朝过来，喏。哎呦，今朝今天哪里不认识的人嘛？而且干的谁呀没？敲嘞敲啊没？没事来给我拍点歌咪？而且干的谁呀没？敲嘞敲啊没？这个路，这个路，都靠北京的路。第二个，什么的对吧？第二个，第二个。家里。哦，不贵，很好。哈哈哈哈哈。北京最简单的，不要白的，白的，明拉什么的，白巧克力啊，巧克力啊，哦，巧克力，巧克力买的谁的？哎，猪的花该谁的？哎，哥，都靠北嘛，才知道不便宜。好，不过现在年年是喽。ကလုံးလာနေကလုံးမျိုးကျွန်တော်ဘာဆိုင်နေမှပြောတာမဟုတ်ဘူးเนาะအကူကဒီလိုနန်းလိုက်ပြုံးပြီးတော့ဦးဟုတ်တယ်ဟုတ်တယ်ဟောအဲ့တော့အကူကဒီလိုနန်းလိုက်ပြီးရင်ဘသူလည်းမဖြစ်သရိုးသားပဲဖြစ်သရိုးသမီးပဲဖြစ်အဲ့ဒီချောကလက်ကိုလက်လုံးဝမထိပဲနဲ့ယူရမယ်ပြီးရင်တယောက်နဲ့တယောက်ပါဇက်ကိုပွင့်ပြရတယ်လက်လုံးဝထိမထိရဘူးကြားဖြစ်တယ်ချစ်တယ်ဆိုချစ်တယ်ဆိုချစ်တယ်ဆိုဖြစ်တယ်ချစ်တယ်ဖြစ်တယ်နော်သိကြတယ်နော်ဘယ်လိုဖြစ်တာဖြစ်တယ်ဘယ်လိုဖြစ်တာလဲဒါအောင်စာဖို့ဖြစ်တယ်โอเคနော်ဖြစ်တယ်နော်အဲ့တော့သူ့ကိုဘယ်လိုသတ်မှတ်ရမလဲဆိုတော့ပြောပြမယ်နော်သူကအချစ်သဖြင့်အချစ်သဖြင့်မှာပန်းလေးမသိဘဲနဲ့ချောကလက်သိနေတယ်နော်အဲ့တော့အချစ်သဖြင့်မှာပန်းလေးမသိဘဲနဲ့ချောကလက်သိနေတာကိုဘယ်လိုသမီးရောဘယ်လိုသားကလက်လုံးမမတော့နိုင်နဲ့အရင်ဆုံးယူရမယ်ယူပြီးရင်ပါဇက်တဲ့ကိုတရားနဲ့တရားလက်လုံးဝမပါပဲခွင့်ကြွေးရမယ်အစဉ်ပြေနော်အဲ့တော့သူတို့နေ့အောင်အစဉ်ပြေမယ်ချင်းနေဆိုရင်ကျွန်တော်လက်ထောက်တန်လေးစားကြပါတယ်ဝါပရိသတ်တွေကတော့ရမ်းတက်မှုကြီးရနော်ဘာလို့လဲဆိုတော့သူတို့စားနေတဲ့ကြွေးအားလုံးပြစ်ချပြီးတော့ဒီရဟုတ်ပြီအဲ့တော့โอเคအဲ့တော့စမယ်နော်အပေါ်ကအပေါ်အမြင်ဆုံးအတိုင်းသူတို့မပြေအောင်ပြုံးမယ်ဒီလိုပြုံးမယ်တော့โอเคဟုတ်ပြီနော်အဲကျွန်တော်ဒီချော်လေးပဲเนาะမင်္ဂလာဦးညာသတိထားပါချီလဲချီရောဟေးအစမမလို့ဟုတ်ကြောက်ကြိုက်လောက်အောင်တော့မကြည့်ရဘူးကဲကျွန်တော်လိုက်ကိုကျွေးနေလို့ပဲโอเคရပြီအရင်ဆုံးကျွေးမယ်ပါဇက်နဲ့လည်းမကြည့်ရဘူးပြောတာလေလည်းမကြည့်တာပါအဲ့တော့ဒီနေရာတော့ပြည်သက်တွေအားလုံးအကြီးအကျယ်ဆုံးနေရာလို့ကျွန်တော်ထင်ပါတယ်။မနေ့ကအချင်းရုပ်ပြီးတော့ကျွန်တော်ဖန်တီးထားတာဖြစ်ပါတယ်။အဲ့တော့3 2 1ကျွေးပါဗျာ။ကျွန်တော်တော့မကြည့်ရဘူး။ကြည့်ရင်လက်ထောက်ကြေးစားကြပါရစေခင်ဗျာ။ဝါးဘယ်လိုနေရလဲ။စားလိုက်ရတာဘယ်လိုသား။အဲ့ဝင်ဝင်ဝင်စားတဲ့ရအောင်။ Okay ကျေးဇူးတင်တယ်။အဲ့တော့ဖတ်ကြည့်ဦးမှာလား။ဟဲ့တော်ပြီလေတော်တယ်ဝယ်ပါမယ်လေထွက်လိုက်တာတော့ဒါမှသွားပြီးတော့ခဏပြန်ထားလို့ရတယ်အချက်သပင်ရတယ်အရင်လိုကျင်တာပဲကိုချောင်းတက်ကိုခဏလေးတော့ဒုသားကစားလိုက်တော့ရပြီသစရေရောပါစင်ကြီးလားစင်ကြီးရနော်ဒုသားကပုံမင်းမှုဒုသမီးကမခွေခွေ